အတိတ်အတိတ်ကဘာတော့ဖြစ်တာကဘာဖြစ်တုံအတိတ်ကမအောင်မဲ့ဘူးလားအတိတ်ကဘာတော့ကာလကဘယ်လိုတော့အဲ့လိုမေးရတယ်မေးမအဖြေပေါ်တယ်အဖြေပေါ်တော့ညံပြက်သွားခဏလို့ဘာလို့တွတ်တော့အဖြေပေါ်တော့မှညံပြက်သွားမှန်းသွားတယ်ခဏမှန်းသွားတယ်အဖြေပေါ်ရင်မမှန်ဘူးအဲ့လိုပေါ့ဟောအဝါဥက္ကတေနဝလုံးအတောင်60ပေါ်မှာကဲရနေတယ်ဆက်ပြက်နေတယ်ရနေတယ်ပေါ့ဒီကကြီးတို့ရနေဘယ်လိုနေမလို့လိမ့်ပြမှာပေါ့ဝလုံးတောင်60ပေါ်အဲ့ဒါမုံစပူတွေကအတိတ်မှာအတိတ်ကိုသွတ်လိုက်တယ်ဟုတ်တကားကြီးတော့လွတ်နေသလားမလွတ်ဘူးလားအခုကိုဂူဆိုင်အတိတ်ကိုလွတ်နေသလားမလွတ်ဘူးလားအဲလွတ်နေမှလွတ်တာပေါ့လွတ်တယ်ဆိုဝိမုတ်တိခေါ်တယ်နိဗ္ဗာန်အတိတ်ကိုမလွတ်ဘူးဆိုခန္ဓာဖြစ်တာပေါ့အတိတ်ကိုမလွတ်ရင်ဘာဖြစ်တော့အဲမြတ်စွာဘုရားကပြီးတော့ခိုင်းတာမုံစပူရေတဲ့ဆိုလိုက်စမ်းမုံစပူရေအတိတ်မှာလွတ်လောတဲ့အတိတ်ကိုလွတ်လောတဲ့အတိတ်ဘာတွေဖြစ်နေသလုံးခန္ဓာတွေဖြစ်တယ်အတိတ်အဲ့ဒီခန္ဓာတွေဖြစ်နေတာလွတ်လိုက်လောတဲ့ဖြစ်နေတာဆိုဘာသစ္စာတော့အဲ့လိုမှတကယ်ဟိုအလိသွားတဲ့ဒုက္ခသစ္စာဟောဟာကဟိုသူ့သဘာဝတည်းဖြစ်တဲ့ဒုက္ခသစ္စာရားပဲနဲ့မကုတ်နဲ့ရားတာကမကလာတော့အဲ့ဒါမကလာအဲ့ပြေဆုံးမကာလလဲလွတ်လောတဲ့ထုတ်ကြိမ်မထားနဲ့တဲ့ယူမထားနဲ့တဲ့ပြေဆုံးပန်ဆဲမယ်ဘယ်နဲ့လို့မတော့အဲ့လွတ်လိုက်ယူမထားနဲ့ငါဆဲတယ်ဆိုရင်ဘာလို့တာတော့အဲ့တော့ခံပြင်းနေတကယ်တော့ငါဆဲသလားနားဆဲသလားနားပါပါဘုရားအဲ့လိုဟိုသိစေရတယ်သိစေတာဓမ္မဝိဇ္ဇာတန်ဖို့စဉ်ခေါ်တယ်မက္ကင်ဖြစ်သွားတယ်နားကိုဘယ်လိုလို့ခေါ်တရုံငါလို့ခေါ်နေပါလေနားကိုဘယ်လိုခေါ်တော့ငါလို့ခေါ်လို့ဟိုခံပြင်းတာပေါ့ကဲဒီလိုသိစေဘူးသလားငါကဘဒုလို့ခေါ်တော့ငါလို့ခေါ်ပါတယ်ဘဒုဥစ္စာလို့ခေါ်တဲ့တုံးငါလို့ပါလို့ခေါ်ပါတယ်အဲငါအဟံရဲ့မမှန်မမနဲ့ငါဤဥစ္စာအဲ့လိုခေါ်တာမခေါ်ပေနဲ့ခေါ်နေတယ်လို့ဖြစ်နေအဲညာငါပယ်မငါမရှိဘူးဆိုတော့ငါလည်းမရှိတော့ဘူးနိဗ္ဗာန်မရှိတော့ငါမရှိဘူးဆိုဘာသစ္စာတော့ရောတာပါဘုရားငါရှိတယ်ဆိုဘာသစ္စာတော့ဘုရားအေးငါရှိတယ်အဲ့ဒါတော့မှသစ္စာပေါ်တယ်
သမောရရှင်တော့တခါလေအဲ့ဘုရားဟောတဲ့တရားလေးတွေကိုတစ်လုံးလေးကိုကောက်တော့မင်းအဲ့ဒါတရားရတယ်ဟောဝလုံးကြီးအတောင်ထုတ်ဆယ်ကြီးပေါ်မှာအခုကျိုးရမ်းပေါ်မှာကျိုးရမ်းလမ်းလျှောက်လို့ရှိလို့ရှင်ဝလုံးကြီးကိုဟိုဘက်တန်ဒီဘက်ညီညီကန်ထားရတယ်အထိန်နဲ့ဝလုံးကြီးကန်ပြီးဟိုဘက်ဒီဘက်အဲမြရနေလို့ဒီလမ်းသွားလို့ဖြစ်တယ်ဝလုံးပါမှမပါရင်ဒီတိုင်းလျှောက်လို့မရဘူးရရင်လဲအဲဝလုံးကြီးကိုလွတ်လိုက်ရင်ဘယ်နဲ့နေမလို့ခုနဲ့ပြစ်ဆိုပါမှာခုနဲ့ငါရှိသလားမရှိဘူးလားပုဂ္ဂိုလ်ကြီးစမ်းပြစ်ဆိုပါမှာပြောတာနော်ပြစ်ဆိုပါမှာဆိုတာကာလခေါ်တယ်ဣဇတံဝါဣဇတံဝါဟောဣဇတလည်းဣဇတလည်းဣဇတပဲငါမဟုတ်ဘူးဣဇတလည်းဘာလုံးဆိုကာလခေါ်တယ်ဣဇတလည်းဘာခေါ်တော့ကာလခေါ်တယ်ကာလလို့ခေါ်တယ်นึกว่าแกไม่อยู่แล้วไม่อยู่ล่ะเนี่ยเว้ยโหกูมาอนาคันผิดแต่มันน่ะไอ้นี้จริงๆเนี่ยก็หิ้งกั่วติไปเด้อแหละโหก็ไม่อยู่กูแหละไม่อยู่ล่ะไม่อยู่ล่ะนี่เตียนเนาะไอ้หิ้งกั่วติบลูอยู่ตรงကိုယ့်ဘာကိုပြန်ယူတယ်အဲ့ဒါကိုဂိမ့်ဆိုင်ကိုယ့်ဘာကိုယူတယ်အခုထိုင်နေတာဘယ်လိုလို့ယူနေတော့အဲ့လိုမယူဘဲနေလိုက်တကယ်ဆိုတော့ယူစရာကောင်းသလားမကောင်းပါဘူးဗျာအထိုင်နေတာကြီးကဘာခန္ဓာတော့ရုပ်ခန္ဓာကြီးပဲမဟုတ်လားကဲကိုယ့်ကိုယ်ကိုဟုတ်ကလားမဟုတ်ပါဘူးဗျာအဲ့အဲ့ဒါလေးပဲအဲ့ဒါလေးပဲကိုယ်ကိုယ်လို့ယူနေတယ်မဟုတ်ဘူးလားကိုယ်ကိုယ်ကိုယ်ဒါမယူပါကိုယ်ကိုယ်ဒါမယူပါသူဟာနိဗ္ဗာန်ရောက်တတိသူဟာနိဗ္ဗာန်ရောက်တတိအဲ့ဒီကိုကြီးရှိပြီနဲ့ကိုယ်ကိုယ်ကိုယ်လို့မယူဘူးတဲ့အန္တိဝါအန္တိဝါမမန္တိဝါမမန္တိဝါအခေတပတောအခေတပတောအဟန္တိဝါငါဟုရေကောင်အဟန္တိဝါငါဟုရေကောင်ငါကိုကြီးပေါ့မမန္တိဝါငါကိုကြီးဟုရေကောင်မမန္တိဝါငါကိုကြီးဟုရေကောင်ငါဥစ္စာငါချေငါလက်ငါချေငါလက်လို့တော့မယူနဲ့ငါကောင်ငါမျက်စိဟုတ်ကလားယူထားတော့မာနတွေဒေါသတွေမကြီးဘူးလားကြီးပါဘူးဗျာမယူတော့ကြီးသေးလားကြီးတော့ပါဘူးဗျာမကြီးကျင်ဘူးလားကြီးကျင်သလားကြီးကျင်ပါဘူးဗျာမကြီးကျင်မယူနဲ့အဲ့ဒါလေးပဲအဟံတိဝါအဟံတိဝါမမန္တိဝါမမန္တိဝါအခေတ္တပတောအခေတ္တပတောယူအပ်ဒီဖြစ်ကြောင်းယူအပ်ဒီဖြစ်ကြောင်းအနာဒါနံအနာဒါနံအနာဒါနမြည်ဤအနာဒါနမြည်အနာဒါနမယူတယ်ဆိုတာဘုရားယဟန်တာမယူရဲဆိုတာဗာရတော့ဘုရားယဟန်တာပါဗျာအဲဘုရားယဟန်တာရတယ်တက္ကမကြီးလည်းမယူဘဲနဲ့မနေနိုင်ဘူးလားနေနိုင်သလားနေနိုင်ပါဘူးဗျာနေနိုင်ရင်ဘာဖြစ်တော့နေနိုင်ပါဘူးဟာဆေးလေးခေလေးကောက်ယူသွားပြီဘယ်နဲ့လုံးမတော့ဟာလေးယူသွားပြီဟ
ม่ชีวุล่ะชีดล่ะชีวุครับเสิกไม่ผิดล่ะเสิดล่ะผิดครับเสิกเพียงบาติสารงครับเสิกไม่ผิดเพียงบาติสารงครับไอ้หน้าเล่นี่มันชีวุนี่แหละเตียสว่าติสา4บาโห4บาลงบ่อองชีวุ2บาแล้วโหทุกข์เนี่ยตมุริยายีชีวุนี่นะหุล่ะครับเล4บาลงบ่อองชีวุมาติสาได้ยောက်ยอกกว่าล่ะบ่အင်းနေရာကြီးကဘာကြီးတော့ဣဇတ္တာပြစ္ဆုတ်ပံနဲ့ဖြစ်တယ်ကာလနဲ့ပြောဟုတ်ကဲ့လားမှန်ပါပါအတိတေသူအတိတ်ဖြစ်ကုန်တော့အတိတ်ဆိုတာခန္ဓာဖြစ်မှာဖြစ်လဲဖြစ်တယ်အတိတ်ကိုမူရတန်ငေတာလေးတော့ဟာဒီမအောင်မေဘူးလားအောင်ပါဘူးအဲ့ဒါအတိတ်တော့ဟာဒီဖြစ်တာမနေ့တုန်းကဟာဖြစ်ရင်လည်းအတိတ်ကဟာဖြစ်တာပဲအတိတ်ဆိုရင်ကမဖြစ်ဘဲဖြစ်ကြလားဖြစ်ရင်ဘာတစ္ဆာတော့ဖြစ်ပါဘူးအဲအဲ့ဒီဟာလေးတိမအဲ့ဒီလိုမဖြစ်ဘဲနေမှအဲ့ဒါကဒုက္ခတစ္ဆာမရှိတာကမ္မခန္ဓာကတဖြစ်တဲ့ဖြစ်နေတယ်မူလာတုဒုက္ခကြီးဆိုမကုန်နိုင်ဘူးအတိတ်ဖြစ်တဲ့ခန္ဓာကိုငါငေါ့စားလို့မယူဘူးဆိုတော့အနာဂတ်လည်းတွေးကြည့်စမ်းဟိုအနာဂတ်ဖြစ်တဲ့ခန္ဓာတို့နဲ့လည်းငါငေါ့စားလို့မယူဘူးဆိုတော့ဘယ်ရောက်သွားပြုံးမယူတာလေးနဲ့ယူတာလေးနဲ့အဲ့ဒါပဲကွာတယ်မြတ်ခွကြီးကဘယ်သူတော့ယူတော့ဟာမြတ်ခွကြီးကဒီတိုင်းခါလိုက်ပါလားငါတို့မယူပန်းနေကြဘယ်ရောက်သွားတော့အဲသူတို့ကတည်းကပါချသွားတယ်လိမ့်ဆွဲသွားတယ်ကိုကဘယ်နဲ့လုံးမတော့ကိုကသာကိုရှိသေးသလားရှိပါဘူးငါနဲ့ကိုနဲ့ဘယ်နဲ့ဘယ်နဲ့နေတော့ပါပါအဲငါမရှိရင်ကိုမရှိရင်ငါလည်းမရှိပါဘူးငါကိုဆိုပါတော့မမမငါကိုသာပါတော့မမကိုငါကိုခေါ်တယ်မကြံပေါ့အင်္ဂလိပ်လိုကတော့မမမမပေါ့ဘယ်လိုလုံးငါအိတ်ဆိုတာကအဲ့ဒါပဲအိတ်ဆိုတာဥစ္စာကိုပိုင်တဲ့ဟာခေါ်တယ်ယတ္တဝါပရိခောတံတာမိတဲ့ယတ္တအကျဉ်ပုဂ္ဂိုလ်ဤလီပရိခောသိသိချင်းยัตตาวาปริโฆตันตามิเถตันโทตี้ซี้တော့ပိုင်ရှင်ดิตามิตามิดิเอ้อแล้วก็โดอี้โดไปได้ฮะนี่တော့ตันบันโดเบลโดไปโดอี้โดอังกฤษโดเอ้อล่ะก็ปาลีโซซันยัตตาวาปริโฆตันตามิยัตตาวาปริโฆตันตามิเอ้อล่ะตราอี้ตราจีตราจียัตตาวาจินตูอีลียัตตาวาปริโฆပရိခောသိသိခြင်းပရိခောသိသိခြင်းအဲ့ဒါတရားတရားတရားကြီးသာဒါလည်းနိရုဒ္ဓိပဋိသင်္ခါခေါ်တယ်အဲ့လိုသရာတတ်လို့ရှင်သာကောင်းပြောလို့ပေါ့ဘုရားသိသိတော့အကျဉ်းသူဤသိသိခြင်းနဲ့ယတ္တဝါကျဉ်းသူဤလီယတ္တဝါကျဉ်းသူဤပရိခောသိသိခြင်းပရိခောသိသိခြင်းအဲ့ဒီအနက်ပြီးတော့တန်ထောဟိုတာမိယအောင်နဲ့ပြီးရတယ်တန်ထောသိသိသောပိုင်ရှင်သည်တန်ထောသိသိသောပိုင်ရှင်သည်ဒါမှတာမိတာမိမိတာမိတာမိအဲတာမိသာပိုင်ရှင်လက်ပဏာကြီးဘယ်သူပိုင်လို့လက်ပဏာကြီးကိုအလူကြီးကပိုင်တယ်လက်ပဏာကြီးကတန်ခေါ်တယ်တန်တာမိအဲ့လိုစက်ရတယ်တာမိနဲ့တန်ဟုတ်ကဲ့လားမှန်ပါပါတာမိဆိုတာပိုင်ရှင်တန်ဆိုတာကဥစ္စာကိုဈေးရောက်နေတယ်မို့လားမှန်ပါပါကိုရောက်နေခါကျကိုပိုင်ရှင်ကိုဟာလေးတွေကတန်ဥစ္စာအဲ့ဒီလိုပါလို့ကအဲ့လိုပါမျိုးမျက်မှန်လို့အဲ့လိုမသိရင်ငါဥစ္စာငါဥစ္စာနဲ့ဒီတခါလဲဖြစ်နေတယ်အဲ့ဒါကလည်းတက်တော့
ငါဥစ္စာမရှိဘူးငါဥစ္စာသာကအေးခေါ်တယ်ဘုရုခေါ်ကိုယ်စကားပြောတဲ့ငါအိတော့မဆိုဘူးလားအဲအိပါလို့ရှင်အဲ့ဒါတာမိငါဥစ္စာအဲ့ဒါနှမျောပြီးတွန့်တော်ပြီးပိုင်းပြီးဆိုအဲ့ဒါဆွဲလန်းပြီးဆိုရင်အဲ့ဒါပြိဋ္ဌာမရတ္တိဆံပြိဋ္ဌာကိုယ်ယူသွားသိခေါ်ပြီးအဲပြိဋ္ဌာငါအိကလာတဲ့ဟာဒီဘာကလာတော့အိကလာတယ်အိမရှိတော့ရှင်အဲ့ဒီငရဲတို့တိဋ္ဌံတို့ရှိသေးလားမရှိပါဘူးခင်ဗျာအဲအဲ့ဒါဣရတာခန္ဓာသည်ခန္ဓာသည်ခန္ဓာကအမှတရားလဲညာအမှကိုအဟံလို့ပါတယ်ငါရဲ့ငေါ့စာရဲ့လို့အဲ့ဒါမသိခဲမရှိပဲနေရအဲ့နှလုံးနဲ့အဲ့ဒါလေးနဲ့ပဲပထမဆုံးပြီးတယ်။ငါငေါ့သာတာမရှိပါ။ငါငေါ့သာတာမရှိပါ။သူဟာတရားပြီးတည်း။သူဟာတရားပြီးတည်း။ကဲငဲကြည့်စမ်းငါအောင်ငေါ့သာမရှိဘူးလို့။ခေါင်းကြီးကလည်းငါမဟုတ်ဘူး။ဒီမှတ်ဒီုံနဲ့မှတ်ထားတဲ့တကယ်ကိုမရှိနဲ့။အဟံရဲ့မမရဲ့ဘာနေတံမမနေတော့ဟာမတ္တမနမေသောအတ္တာတိအေဝမေတံယထာဘုရားတမပညာရဓာတပန်းမဟာလေးတွေကနင်တော့မရဘူးငါကနေရာတိုင်းရနေရာတိုင်းနေရာတိုင်းအတ္တဆိုတာလည်းဒီကိုယ်ကြီးပဲအဲ့ဒါကြီးလည်းမရှိနဲ့အဟံတိဝါသောဇံအဟံတိဝါမမံတိဝါမမံတိဝါအဟံတိဝါငါဝူရေ၎င်းအဟံတိဝါငါဝူရေ၎င်းမမံတိဝါငေါ့သာဝူရေ၎င်းမမံတိဝါငေါ့သာဝူရေ၎င်းအကေတ္တပတောအကေတ္တပတောမယူအတ္တိဖြစ်ကြောင်းမယူအတ္တိကြောင်းမယူဓာတ္တမုံနော်ဘယ်ဟာတွေတော့ဆိုအဲ့ဒီခန္ဓာ၅ပါးတွေမယူအပ်ဘူးတဲ့မယူနဲ့တဲ့ဟုတ်လားအဲ့တော့မယူတတ်ဘူးလို့ဆိုလိုက်လို့ရှင်တော့အဲ့ဒါကတ္တာနည်းနဲ့ဝါဘလူကအရင်ကြတဲ့တုံးပြေပါပါညက်ကိုဘာလို့ခေါ်တဲ့တုံးဝါလို့ခေါ်အဲ့လိုဘူးဆိုင်ညက်နဲ့ဝါအညောင်လေးရလာတယ်မို့လားဝါအနူလေးကိုပြည့်လို့ခေါ်တယ်နူလေးရင်ဘာတော့ပြေပါပါညက်နာရောဘာခေါ်တော့ဝါခေါ်ပါဗျာအမျိုးစရာရောဘာခေါ်တော့အညောင်နဲ့တစ်ပင်ကြီးပေါက်လာတဲ့ခါမျိုးစိန်နဲ့တစ်ပင်အတူတူပဲတည့်ရမျိုးစိန်ဆိုတည့်ရပြန်ချင်တော့လားတရားပါဘုရားအဲရုပ်သွားအဲ့ဒီပါမျိုးတစ်ပင်ငငယ်လေးတည်တည်တည်တယ်လားပြီးပါပြီပါသူထင်ကြမှာသူသိရဲ့ဟုတ်တယ်မို့လားအရွယ်တိုင်းရာရောက်ပြီးပါပြီညာပြီနဲ့ဟုတ်ကဲ့လားအဲကိုဘာကြီးလို့မှတ်တော့လူကြီးလို့မှတ်တော့အဲ့ဒီအရွယ်မတိုင်သေးဘူးပါဘူးညာဘူးနဲ့ဟုတ်ကဲ့လားလုံးနေကနာတွေလည်းရောက်တာပဲတော့ကြဝါလုံးကြီးကသိပြီ၆ပြီးတော့တင်းသွားဘူးလားတစ်ပင်းကြီးလည်းပဲလိုတော့အဲအဲ့လိုပဲဖြစ်သွားတယ်ကိုယ့်ကိုယ်ကိုယ်ကြီးလည်းဘာကြီးတော့အဲ့လိုမြေကန်နေပြီးတော့လာတော့ဝါကြီးဖြစ်သွားတယ်ပေါ့အဲ့လိုတစ်ဆက်ခဲဟုတ်ကလားတစ်ပင်းတည်းအဲ့ဒါကရုပ်တော့ပေါ့အကြောင်းအကျိုး
กรรมตกากรณทีโซซังถ้าก็หัวอางงาไม่ใช่บ่เย็นลงนี่ล่ะเนาะกุกกุงาลุไม่ซ้วยกูล่ะซ้วยดล่ะลุกตาแล้วบลูลุกตรงงาลุกแต่บาลิญาเลยเปลี่ยนแล้วบาลูลุกตรงซ้นล้องเนี่ยแล้วบลูล้องตรงปฏิเสธเองก็บลูใส่ตรงเออไอ้โคเตียลาน่ะยังบลูลาน่ะตรงเออไอ้โงางานี่ซื้อซ้นลุกกรรมตกังโฆกรรมตกังโฆกรรมก็ปิรุตตะตุทีกรรมก็ปิรุตตะตุทีนัตถิมชีนัตถิมชีกรรมตกรรมก็นัตถิโสสังกรรมตกรรมก็นัตถิติงคาระสาบารงกรรมตกรรมไปดูว่าลุกตะรงอวิชชาก็บดุรงอวิชชาสว่าบดุรงอวิชชาสว่ารู้มาหมอบูละโผมาบ่อวิชชาก็บดุรงเด้ออวิชชาก็บดุรงกังงาแล้วบดุรงเอ้อะกะยุไซเจ๊แท้มาบดุฤทธ์ก็ห่มนี่ตรงยาก็ดอดาเปลี่ยนผิดปုံอ่ะอุบลุผิดนี่ล่ะอะคือดีอ่ะดีอ่ะเมยดาก็เบยโกยีไว้ปี้เมยနေတယ်ตรงสว่าแลอธิบายปอกไปล่ะยะสาเนี่ยเปินเนี่ยดิกรรมตกังโฆกรรมตกังโฆกาลโกปิรุตตะตุทีกาลโกปิรุตตะตุทีนัตถิมชีนัตถิมชีอะกูเตียนานเนี่ยบดุเรงบดุมาก็มาอู้แหปิรุตตะตุไม่ใช่บ่าวกูติงคาระกังโฆปิรุตตะตุอวิชชาสว่าတော့อวิชชาတော့တဏှာឧបาทานတော့ဆိုတော့อวิชชาပြည့်စရာသင်္ခါရမူလားမှန်ပါဗျာသင်္ခါရကိုဖြစ်စေတာဘယ်သူတော့อวิชชาပါဗျာအဲอวิชชาကလူလားနလားမှန်ပါဗျာအဲအဲ့လိုအဲ့လိုอวิชชาဟာဘယ်သူကြီးတော့ဘလူကြီးမှာမဟုတ်ပါဘူးအဝိဇ္ဇာဘလူကြီးတော့ဘလူကြီးမှာမဟုတ်ပါဘူးခင်ဗျာတကာကြီးတို့လည်းဘလူကြီးတော့ဘလူကြီးမှာမဟုတ်ပါဘူးခင်ဗျာအဲ့ဒါကိုလိုချင်တာတော့ဘောဟုတ်နေတယ်မို့လားအောင်ပါခင်ဗျာအောင်ပါပြောလိုက်တာကြီးရမောကြစားကြတောက်ကြအာလှုပ်လိုက်ကြခင်းလိုက်ကြဒါဟာနဲ့မနေဘူးလားနေပါတယ်ခင်ဗျာတရားကတော့ဗားတယ်တော့ဘယ်သူမှမဟုတ်ဘူးတဲ့အဲ့လိုမနေနိုင်ဘူးလားနေနိုင်သလားနေနိုင်ပါဘူးခင်ဗျာအဲ့လိုနေနိုင်ရမှာဘယ်သူမှမဟုတ်တာကြီးကဘယ်သူမှမဟုတ်ဘဲနေတည်စံဗားတယ်ဖြစ်တော့ပြောစံမဖြစ်တော့ဗာသစ္စာတော့ပြောတာပါဗျာ။ဒါပရမတ္တမဖြစ်ဘူးလားဖြစ်သလား။ဖြစ်ပါရဲ့ဗျာ။အဲ့ဒီဘယ်သူမှမဟုတ်ဘူးဆိုတာရေးကြည့်ဆုံးပေါ့။ကမတကံကိုကမတကံကိုကာရကောပြုလုပ်တတ်တော်သူသည်ကာရကောပြုလုပ်တတ်တော်သူသည်နတ်ထိမရှိနတ်ထိမရှိအဲ့ဒါနဲ့သာကြည့်မှာအဝိဇ္ဇာပြည့်စရာသင်္ခါရတော့သင်္ခါရဘယ်လိုလုပ်တဲ့တော့အဝိဇ္ဇာကအဝိဇ္ဇာကြောင့်ဖြစ်တာပဲမဟုတ်ဘူးလားမှန်ပါဗျာဘယ်သူမှလုပ်တဲ့သူမရှိဘူးဆိုတော့ဒကမာကြီးတို့ဒကာကြီးတို့ဘယ်ရောက်သွားတော့ဘယ်လိုလုပ်ပါလဲအဲ့ဒါကအများကြီးဒကာကြီးကိုလိုက်နေတယ်မဟုတ်ဘူး
တလုံးနဲ့မှမဟာမူလဟန်တလားမှန်ပါဗျာဒီကတူတူလေးဆောက်ဆောက်ပြီးတော့ညာဒီစတရားတွေပါးတွေကစီလုံးလို့တူတူလေးနဲ့ရအောင်လို့ဆိုတာကမတကံကောကမတကံကောကာတကောပြုလုပ်တတ်တော်သူသည်ကာတကောပြုလုပ်တတ်တော်သူသည်နတ္တိမရှိနတ္တိမရှိဘုသူသမင်းစားတော်အဲ့ဒါဂုဆိုင်စကားလည်းဘာလို့ပြောတော့တုံးအဲ့လိုနေကြည်မငိမ့်ဘူးလားငိမ့်သလားငိမ့်တာဘာတစ္ဆာတော့ငင်းကြောင်ကဘာတစ္ဆာတော့ကဲဟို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 ပါဒုက္ခတောင်နဲ့တမှုတွေကမရှိတော့ဘူးအဲ့လိုဂုဆိုင်ပါဒီလာဘာလို့တော့အဲ့လိုဆိုကြည့်နော်ငါရည်တယ်လို့မဆိုဘူးလားဆိုပါပါဗျာသူရည်တယ်လို့မဆိုဘူးလားဆိုပါပါဗျာအဲ့ရည်လို့သုံးသေးလားဆိုပါပါဗျာဘာလို့ကြောင့်မဆုံးတော့ငါသူတွေရှိနေတော့မဟုတ်ဘူးလားဆိုပါပါဗျာငါသူဆိုရည်လို့သုံးသေးလားဆိုပါပါဗျာရည်ရန်ပြည်ရည်ရစီကြောက်သွားတော့ကြောက်ရည်ရပေါ့ဘလူရည်တဲ့ထင်လို့တော့ဒီကတော့ရည်တာဘလူတော့အဲဘလူမှမဟုတ်မဟုတ်တယ်လို့ပဲခုနဟုတ်အဲ့လိုတွေ့ကြည့်ဒါကြောင့်အာနေတမမဆိုရည်လာခေါ်တယ်နေတမမသောဇံနေတမမနေတော့ဟာမတ္တမိနေတော့ဟာမတ္တမိနမေသောအတ္တတိနမေသောအတ္တတိဧဝမေတံယထာဘူတံဧဝမေတံယထာဘူတံသမပညာယဒါသပံသမပညာယဒါသပံသောဇံနေတမမနေတော့ဟာမတ္တမိနမေသောအတ္တတိဧဝမေတံယထာဘူတံသမပညာယဒါသပံဗာဘဒူတိုင်းရောဘဒူမှမဟုတ်ဘူးဘဒူသွားတော်ဘဒူသွားပါပါဗျာအဲအဲလိုဘဒူလောက်တော်ဘဒူသွားပါပါဗျာအဲနေတံဘဒူမှမဟုတ်ဘူးတဲ့အဲနေတံမမဟုတ်လားဟုတ်ပါနေတော့ဟာမတမိအဟံငါဒီနာအတမိမဟုတ်ဘူးဆိုတော့ဘဒူမှမဟုတ်ဘူးဆိုတော့ဆဲရင်လည်းဘဒူဆဲတယ်ဆိုတော့မှဘလူကခံပြင်းနေတယ်ဒီလိုဖြစ်သွားတယ်ဆဲတာဘလူဆဲတော့ဘာလို့အဲ့လိုဆိုလို့ရှိရင်ကိုကဘယ်နဲ့နေမှာတော့ဘလူမနေတော့အဲ့လိုဘယ်လိုမှမနေရင်ဘာဖြစ်သွားတော့အဲ့ဒါလိုအဲ့လိုရောက်အောင်ပြောနေတာဟိုတယောက်ကဒုက္ခဆိုရင်တယောက်ကဘာလုပ်တော့အဲ့ဒါဘ누구ဟုတ်လို့တော့အဲအဲ့ဒါဒုက္ခရတာဘ누구တော့အဲငါလေသူလေပုံလို့ကျင်းရတာဘ누구ဘ누구ဟုတ်တော့ကြားတာဘ누구ကြားတာဘ누구တော့နားကကြားတာပဲမဟုတ်လားအဲ့ဒါဘ누구မှမဟုတ်ဘူးဆိုတာအရေးကြီးတော့ဘ누구မှသာမဟုတ်ပါဘ누구မှသာမဟုတ်ပါသူကလောဘဒေါသကင်းတည်းသူကလောဘဒေါသကင်းတည်းဘ누구မှမဟုတ်တော့ကဘ누구လိုလိုချင်နေဖြစ်မှာတော့အဲ့လိုလေသောသောများပေးဘူးရဲ့လားပေးပါဘာပေးပေးအဲ့လိုဘ누구မှမဟုတ်ဘူးလို့ဆိုကြည့်ညာကတွေဒေါသတွေမဖြစ်တော့ဘူးဘသူတွေဘယ်ဝါတွေဆိုလို့တာညာကဒေါသတွေကဖြစ်နေတယ်ဘလူနဲ့လက်ထမဲဘလူနဲ့ဘာပြစ်မဲဘလူကဘလူကိုဆိုတယ်ဘယ်ဝါကဘလူကိုဘာလုပ်တယ်နဲ့အမှုတွေဘာတွေရောမရောက်ဘူးလားမရောက်ပါဘူးဗျာဘလူမမဟုတ်ဘူးဆိုရောက်သေးလားမရောက်ပါဘူးဗျာအဲ့ဒါနေတံမမကလာတဲ့မြန်မာစကားလိုတုံးရင်တရားရတယ်ခုကပါဠိစကားပြင်နေလို့နေတံမမအစအုံနဲ့ရှိတယ်နေတော့ဟာမတမိရငါမဟုတ်ဘူးလေသူလည်းမဟုတ်ဘူးဆိုတော့ဘလူမှမဟုတ်ဘူးဟောဆဲသွားမယ်ဘလူမှမဟုတ်ဘူးဆိုရင်ကဲအဲ့ဒါခံမင်းလေးလားခံမင်းပါပါဘုရားကဲဆဲတယ်လူကလည်းငါဆဲတယ်ဆိုပြီးတော့ဆဲတာကြီးကို
ตบอจาไปด้วยนายย่อถัดตะเซ่เนี่ยไม่รู้ล่ะครับเอองาเซ่ล่ะห่มนี่ลูกบ่งาห่มนี่ลูกบดุมะไม่ห่มผู้ส่วนนั้นงาไม่ห่มผู้ส่วนนั้นแหละอยู่ๆเว้ยธรรมดาล่ะบดุรองธรรมดาเออไอ้นี่วิชาบดุรองธรรมดาครับเออหลุมะคือไอ้นี่มาแล้วไม่เข้าต่อหมดกันล่ะครับธรรมะทุเรียนนี่ต้องเสียตัวมาตัวเองอยู่กูก้าวนี่ล่ะแต่กันซ้อนี้แล้วตูไม่อยากกูอยู่กูไม่อยากตูนิสสาทุกข์นี่เกิดมาตัวเลยจ้ะหอบล่ะครับนิสสากองทุกข์กองบางเงี้ยงเลยไม่รู้จักพูวันนี้ลาพี่สมจับพูล่ะจับตะล่ะครับครับปะทูมาหมอพูจะจับได้ล่ะครับครับหมวยีลาพี่โสมจับพูละจับตะล่ะครับครับบรรลุมาหมอพูโสจับได้ล่ะครับครับไม่จับไก่และเตและปี้ตัวล่ะบรรลุมาหมอละไม่จับตาไม่จับนะโอเคไม่จับยังบ้ามาก็ไม่เยอะเลยไม่ละบ้ามาเลยยาจีลาเนี่ยก็เมษาพระจีชิงเนี่ยไต่บาเว้ยจับจับได้ล่ะจับได้ครับเอ้ยเสียงนานาก็ตะคาเนี่ยชื่ออ่ะตัวมันตะคาได้ช่วยถ่ายนาลากรีสินอย่า6ม้องตอกตา6ม้องตอกโอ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 เนี่ย6ลงน้องไก่จ๋าล่ะชูชูเนี่ยก้องตะโกลงก็ว่าไปบ้ามากก็ไม่เห็นมูชื่อชื่อแม่ๆเนี่ยก้องเน้นไปเลยตาตัดไปเลยตาไอ้ลูกสินนี่ก็อย่า6ม้องตาอยู่ว่าโอเนี่ย6ลงน้องเออไก่จ๋าล่ะล่ะอเหมียวนี่แหละนะก็แบบนี้ก็ได้ชื่ออ่ะအမြောင်ကြီးတယ်မယ်လမ်းထဲမှာဘယ်မှကြောင်မရဘူးဒါကဒရန်ဒရန်လုံးအကုန်ပြုတ်မြုပ်ပြုတ်တွေ့လိုက်တာ900လုံးအကုန်အပြုတ်တွေ့တာဒကမာကြီးကကလေးလေးနဲ့ထွက်လာတယ်ဒကမာကြီးဆိုမြတ်စွာဘုရားကြောင်မူဒကမာကြီးစီလိုက်တယ်ကလေးလေးကဘုရားကြီးမြတ်စွာဘုရားရှိခါထားပြီးပြေးတယ်ဓမ္မကြီးဓမ္မကြီးဒီတော့ဇောလိုက်တယ်ပြေးတဲ့လူကြီးလိုက်တယ်မပြေးနဲ့ညာမဲ့ညာနေပါတွေ့လို့ရှိရင်မပြေးနဲ့ပြေးရင်ပြေးတဲ့လူကြီးလိုက်တယ်ရောက်ဟုတ်ကဲ့မလားညာဆိုတာကဒီကစကားတည်တာဒေါသဆိုတဲ့ရင်အခါကတည်မှာဒေါသကရှိတယ်ပါဒေါသဒေါသကရှိတယ်ပါအခါကတည်သတိအခါကတည်သတိဒေါသမရှိရင်ဖြစ်ပါသောတာတိယံဖြစ်ပါတခါတည်းသာတည်သည်တခါတည်းသာတည်သည်သောတာမရှိဘဲနဲ့ယံဖြစ်တခါတည်းပဲတည်ရဲ့သူ့မှုတွေဘာဖြစ်ဖြစ်ကိုကတော့ငြင်းกว่าမဟုတ်လားမှန်ပါဗျာသောတာမရှိရင်ဘာရောက်သွားတော့သောတာခရော့ပါတော့သောတာခရော့အဲကိုဝင်းနေတဲ့ကိုနားလေးတင်ရှိတယ်နိဗ္ဗာန်ဆိုတော့သောတာခရော့လောဘခရော့ရာခခရော့မဟုတ်လားမှန်ပါဗျာအကိုအနေငင်းနားလေးမှာရှိနေတာကိုမရှိပါဘူးဆိုပြီးလိုက်ရှာပြီးဝေးနေတော့ဟောလိုက်ရှားတဲ့လူချင်းညာဖြစ်မဟုတ်လားပြောပါမခံနိုင်တယောက်ကပြောမဟုတ်လားမှန်ပါဗျာဘယ်သူမှမဟုတ်ဘူးဆိုတော့ကမခံနိုင်တာကြီးလေးလားမှန်ပါဗျာဒါပြောတဲ့လူကလည်းဘာမှမဟုတ်သူလည်းမဟုတ်ပါဘူးမဟုတ်လားကြီးတာဘယ်သူရောမှန်ပါဗျာတကြီးတော်မှကြီးတယ်ဆိုတော့နင်းမချက်ဘူးလားချက်တယ်ဗျာဘယ်သူမှမဟုတ်ဘူးဆိုတော့ချက်သေးလားအေးအဲ့လိုအနိစ္စဒုက္ခကြီးတာဘယ်သူမှဘယ်သူရောမှန်ပါเออไอ้เนตังมะมาโทสังเนตังมะมาเมโทหะมัตตมีเมโทหะมัตตมีนะเมโทอัตตาตินะเมโทอัตตาติเอวะเมตังยัตถาภูตังเอวะเมตังยัตถาภูตังเอ้ามาหุไตหมั่นแห่ละหมั่นไดหุติแห่ปาเดโรหมั่นไดหมั่นไดหุติเอ้าเนนโลหลุดตาดิก็ဟုတ်တယ်လားမဟုတ်ဘူးလားဟုတ်ပါပါဗျာမဟုတ်တော့အဲ့လိုဒေါသကြီးလောဘကြီးထွက်တာတဲ့ဗျာတူတူလေးရဲ့တရားကပြောတယ်လို့ရှိတူတူလေးရှိတယ်အနေတ္တမမသာတရားပေါ့ဟိုလူတွေဘာလူတွေတော့လုံမနေနဲ့ကအကျေကြီးအမျောကြီးเอตังอีไถนาเรติเอตังอีไถนาเรตินะมามะนะมามะงาอีองค์ษามะหุงาอีองค์ษามะหุงาแลมะหุงาโกแลมะหุทีโลเมยะเดกูโดษะถั่วเดโดษะถั่วตุงาลาเรเมยะงาองค์ษาลา
ငါကိုလားငါကိုလားအဲ့ဒီလိုတုံးမေးလိုက်ရင်ဘာမှမရှိအောင်အဲ့ဒီအဝိဇ္ဇာငါလားဝိဇ္ဇာငါလားငါဘာဥစ္စာလားအကုသိုလ်ကဲဘယ်လိုဖြစ်တဲ့တော့ဟုတ်ပါဘူးဗျာဒါသင်္ခါရကောငါလားဟုတ်ပါဘူးဗျာဟောဘူးမေးရတကယ်ကိုမေးရတယ်မမေးလို့ရှိရင်ငါဟုတ်တယ်သာတပ်ပင်နဲ့ငါဟုတ်နေလို့ငါတော်ကြီးတွေပဲမှငါလားလို့မေးတော့ငါမဟုတ်ဘူးလို့ဖြစ်သွားတာပေါ့မဟုတ်ဘူးလားမှန်ပါဗျာမမေးရင်မမေးရင်မမေးရင်ငါဟုတ်နေတယ်ကိုကိုကမှဘာခက်တော့မခံနိုင်တာခက်သလားဘာခက်တော့ခက်လို့ရှိရင်ကိုကိုမေးဒေါရဟာငါလားမဟုတ်လားမှန်ပါဗျာဟိုကာမရာဂအဲ့ဒါတွေများနေတယ်လှုပ်ရှင်နေတယ်ဆိုရင်အဲကာမရာဂငါသာကိုဇံကာမရာဂငါသာငါဥသာလားငါဥသာလားငါကိုလားငါကိုလားအဲ့လိုမေးလိုက်တော့ဘူးမှမဟုတ်တော့ဘာမှမလှုပ်ရှင်တော့အဲ့လိုမမေးရင်တော့လှုပ်ရှင်နေတာပဲတံခိုးကငါလားတံခိုးကငါလားငါကိုလားငါကိုလားငါမဟုတ်ပါဘူးဒါတူမှမဟုတ်ဘူးမဟုတ်ဘူးလားမှန်ပါဗျာသူမျက်စိကြည့်ရတော့ငါလားငါကိုလားငါကိုလားအဲ့ဒါအဖြေပေါ်တော့ဘာငါမဟုတ်ဘူးလို့ဆိုတော့ဒီကနေ့နိဗ္ဗာန်ရောက်သွားတာပေါ့မဟုတ်တဲ့ခြင်းတော့မခံမြင်ဘူးလားခံမြင်ပါတယ်ဗျာပြင်းတာဘယ်သူတော့မေးငါလားငါကိုလားအဲတန်းတယ်မဟုတ်လားတန်းရင်ပြင်းတယ်မဟုတ်လားပြင်းတာအဲ့ဒါကိုမေးလိုက်ငါလားအဲဘာမှမဟုတ်ဘူးလို့နိဗ္ဗာန်ရောက်သွားတယ်ငါခင်းနေလို့မရောက်တာမဟုတ်ဘူးလားဖြစ်သမျှကြီးကြည်သာမြင်သာတွေကငါလားထောစံအဲ့လိုတော့ငါမဟုတ်တော့ဘူးပေါ့မဟုတ်ဘူးလားဥပါဒံဟာငါလားဥပါဒံဟာငါလားဘာလို့ငါလားဘာလို့ငါလားအဲ့တော့ဥပါဒံမရှိတော့ဘယ်ရောက်သွားတော့ဒီပဲဥပါဒံပါအဲ့လိုမျိုးတဏှာငေါ့စားလားတဏှာငေါ့စားလားဘာလို့ငါလားဘာလို့ငါလားအဲ့လိုမေးတော့မဟုတ်တော့အနိဗ္ဗာန်ရောက်သွားတယ်ကမလို့ရှိအဲ့လိုကြီးဖြစ်တယ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ဗျာပုဂ္ဂိုလ်ကဝိသ ାଇ ခေတ္တကြီးမေးတာမေးထားလိုက်ဒါဒီကနေတ္တမမနေတော့မတ္တမနမေတော့အတ္တတည်းပဲမြတ်စွာဘုရားကလည်းမဟုတ်ဘူးလို့ပြောထားတာကိုကိုကဟုတ်နေလို့ဘာဘူးလို့ကိုကဟုတ်နေလို့ပါဟောဟုတ်နေတော့မာနမကြည့်ဘူးလားဖြစ်ပါရဲ့ဗျာသောတာလည်းမကြည့်ဘူးလားဖြစ်ပါရဲ့ဗျာຍາກາແລ້ວບໍ່ຢູ່ລະຢູ່ບໍ່ໄດ້ຍາກາກະງາລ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 ະງາກຸນາແກ່ງາກໍບໍ່ຮູ້ດອກແກ່ຍາກາຈີ້ດີລະຢູ່ບໍ່ໄດ້ງາຄັນປີດອກໂຍາກາກໍລູຈင်းດີງາກ້ອງແນ່ລະບໍ່ຄິນຫູລະຢູ່ບໍ່ໄດ້ອືໂກໂກຈີ້ແລ້ວບໍ່ປີຮູ້ຕຸລະກາແນ່ມາຕຸລະກາກະບໍ່ລົກຄິນດອກຈັ່ງຫາແລ້ວໄປໃຫຍ່ໄດ້ລູກໍກໍນາຍີກັນໃນມາຢູ່ຈောက်ຫູລະຈောက်ດາຢູ່ບໍ່ໄດ້ကျောက်ပါလေဖရာရင်ရိပ်ပြီလားမိစ္ဆာကောင်းဒုက္ခကောင်းလေအဲ့လိုမေးတာပလားမေးပါဘူးဖရာကိုယ်ကိုယ်ကိုဖြစ်လို့ရှိရင်မေးဟုတ်ကဲ့လားမှန်ပါတယ်ဖရာရေချိုးကျင်တော့မှအကုန်မငါချိုးကျင်တယ်မပြစ်ဘူးလားမှန်ပါတယ်ဖရာငါအိုက်တယ်အိုက်တာငါလားဘယ်ကနေငါလားဘာလို့ငါလားဘာလို့လားအေးအဲ့လိုမရမမဟုတ်ဘူးဆိုရင်နိဗ္ဗာန်ရောက်သွားတာပေါ့တကယ်လည်းမဟုတ်မဟုတ်နေမှပြန်တယ်ခါလဲခါလဲအဝါကြီးပြုနေတယ်အိုက်တာငါလားအိုက်တာငါလားဘာလို့ငါလားဘာလို့လားအဲ့ငါမဟုတ်တော့သောဝိတ္တကံသာဝိတ္တဟံငါလားဝိတ္တဟံငါလားဘာလို့လဲအဲ့တော့မှငါမဟုတ်တာမှသိသွားတယ်ခမင်းကပသောဝတ္တံကမှငါဝတ်တယ်လို့ယူမဟုတ်လားဟုတ်ပါဘူးဗျာ
အဲ့ဒါကြီးမေးလိုက်တော့ငါဟုတ်သေးလားဟုတ်တော့ပါဘူးဗျာဟုတ်တော့သမဝေရင်ဘာဖြစ်သွားတော့ဟုတ်ပါဘူးဗျာဒါမှအဲ့လိုမဆိုရင်ຢာကတွေဖြစ်နေတယ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာငါမဖြစ်ဘူးလားဖြစ်ပါဗျာငါဖြစ်ရင်ဒိဋ္ဌိပေါ့ငါ့ဥစ္စာမဖြစ်ဘူးလားဖြစ်ပါဗျာငါပသောငါအဲ့ကြီးနဲ့အဲ့လိုဟာတွေဖြစ်ကုန်နေဟိုကိုဝတ်တဲ့ကိုကြီးရတယ်ငါကိုကြီးဝတ်တဲ့ကိုကြီးကလည်းဘာတော့သမင်းကြီးကလည်းငါသမင်းကြီးအဲတပည့်ကြီးကလည်းငါတပည့်ကြီးကသူကဆွဲယူသွားရင်ဘယ်နဲ့နေမလို့ငါဥစ္စာမဟုတ်ဘူးဆိုရင်တပည့်ကြီးဘခုံးကတပည့်ကြီးဆွဲသွားဘယ်နဲ့လို့မလို့အဲငါဥစ္စာမှမဟုတ်ခဲမဟုတ်ဘူးလားမအေးဘူးလားပြောပါဗျာအဲတော့မလို့အဲ့ဒီငါတလုံးကိုမာကြည်လင်းဘုရားဘုရားကြီးကိုမလျှောက်ရပဲဘုရားဘုရားကြီးကိုမလျှောက်ရပဲအဲ့ဒီငါတလုံးလာတခါရအနှုံးငါကျဲသုံးတော်မြတ်တန်ဂုံးလေးတွေတုံလှိတ်သူညာမြူးမချောင်းပူလျံတောင်ကြီးဆိုအဲ့ဒီငါကဒကမာကြီးကိုနှိမ့်ဆက်နေတယ်ဟုတ်ကဲ့လားဟုတ်ပါဘူးဒကာကြီးတော့သေပြီးနာပြီးကျိုးပြီးငါမှမဟုတ်ခဲ့ဆိုရင်ဒါတွေပြီးနေတဲ့ဟာလောက်ပါအောင်ဟဲ့ဘာပြပါအောင်ဟဲ့အများလူဟန်ပါတီစီတယ်ရပါလို့လည်းနော်ခုတည်းအကျိုးဟိုတိုင်းကြီးရောက်ဒီတိုင်းကြီးရောက်အကျိုးကြီးမတက်အမြင်ကြီးတွေဆိုမတက်ရဘူးဘယ်ရလဲမြင်တယ်ဘယ်ရလဲမြင်တယ်ဘာလဲမြင်တယ်မတက်ရဘူးအကျိုးကြတတ်တယ်တစ်ပင်ကြီးတွေဒီလိုပဲအမြင်ဆုံးတစ်ပင်အကျိုးကြတတ်တယ်ဟုတ်တော့ဖြုတ်ကပါမလဲအဲ့လိုဉာဏ်ကြီးသင်တာကဘယ်လဲဉာဏ်တည်းကျိုးကြရအကုန်လုံးဉာဏ်နာတွေပုဂ္ဂိုလ်အနိစ္စတုပ္ပါရောရောက်ကုန်ဟုတ်တယ်ဉာဏ်နာမှာလည်းတက်တာဟုတ်အခုလည်းအဲ့လိုလူဉာဏ်နာဆိုအဲ့လိုအမြင်တက်ခြင်းနဲ့တက်ခြင်းအနိစ္စတုပ္ပါရောက်ဘာလို့တက်ခြင်းတော့မတက်ချင်တာမှမဟုတ်ခဲလို့ဆိုလိုက်ရင်မတက်ချင်တော့ဘူးဟုတ်ကလားမှန်ပါပါအဲအဲ့လိုခရူးဆိုင်အဲ့ဒါငါတုံးကိုမှကြည့်ရဟိုငါကလိန်နေတယ်ဟုတ်ကလားမှန်ပါပါအလိန်ခံရတယ်အဲ့ဒါငါကိုမကြည့်လို့ငါမတိလို့ငါမှတ်နေတယ်ခမင်းစားတာလည်းငါမှတ်နေတာပါဟုတ်ကလားမှန်ပါပါခမင်းဆိုင်ရင်လည်းငါမှတ်တာပဲအိမ်ရင်လည်းငါမှတ်တာပဲခိုင်းနေတာလဲငါမှနေတယ်မို့လားမှန်ပါဗျာအဲငါလားတော့မေးတော့မှတ်သေးလားမှန်ပါဗျာငါလားကိုယ့်ကိုမေးရတဲ့ညိုးဟာငါလားမဟုတ်လားမှန်ပါဗျာဝိညာဟာငါလားပညာဟာငါလားသင်္ခါရဟာငါလားဝိညာဉ်ဟာငါလားသူเจ้าနဲ့သူကြိုဖြစ်တာကြီးတယ်ပဲဝိညာဏယုတ်တောင်ဖြစ်တာဝိညာဉ်ဟာငါလားဝိညာဉ်ဟာငါလားဝိညာဉ်ဟာဖတ်တာကြောင့်ဖြစ်တာပဲစေတနာတို့သင်္ခါရလည်းဖတ်တာကြောင့်ဖြစ်တာပဲအဲရုပ်ကတော့အာဟာရကြောင့်ဖြစ်တာဟုတ်ကဲ့လားမှန်ပါဗျာအဲလိုအဲ့ဒါတွေကိုကိုယ်ကမဲရတယ်မာနဟာငါလားမာနကြီးတာငါလားမာနကြီးတာမာနသူ့မြင်လို့ကိုယ်ကြီးသွားတယ်အရင်သူကလူနေမာနာဒီလိုဒါသာလေးသူကလည်းမြင်လိုက်ရောကိုကြီးတော့အဲ့ဒါမာနာကြီးတယ်ခေါ်တယ်မာနာကြီးတယ်ဆိုတော့သိလားအဲ့လိုသိတော့ဒါတော့ဟာဒီကသူ့မြင်လိုက်တော့ငါကကြီးသွားတယ်အရင်ငါကပူပူလေးငယ်ငယ်လေးဟုတ်လားသူ့မြင်လိုက်တော့ကြီးသွားတယ်အဲ့မာနာကြီးတာမင်းမချင်းမမြင်သေးရင်မကြည့်သေးဘူးသူ့မြင်လိုက်တော့ကြည့်သွားတယ်ဟိုကလည်းကို့မြင်လိုက်တော့ကြောကြည့်သွားတယ်ဟုတ်ကဲ့လားအဲ့ဒါသူ့ကိုဘာလို့ဘလူရှိတော့မိစ္ဆာမှာသူ့ကိုမရှိဘူးဟုတ်တယ်မို့လားအဲအဲ့ဒါတော့ခလေးတော့မတီးတော့သောတာတွေကလွတ်ကြည့်တာဟိုရန်ပြေဟိုကဟာဒီရန်ပြေနဲ့ပြောရခြင်းဟောကမခံခြင်းဟောကလည်းမခံခြင်းအောင်ပြောမဟုတ်လားပါပါဗျာပြောတဲ့သူရှိသလားရှိပါဗျာအဲမရှိဘူးလို့လုံးမပြောတာဘယ်သူတော့ဘယ်မှာတော့အဲ့လိုမေးရတယ်ဒါမှဟောအပြေပေါ်တာလေ
ပြောခြင်းနဲ့စိတ်ကြောင့်ပြောတာမဟုတ်လားမှန်ပါဗျာပြောတာဘယ်လိုတော့ပြောတဲ့သူရှိလို့ခံပြင်းတာသူမရှိရင်မခံပြင်းဘူးဟုတ်ကဲ့မဟုတ်လားရေးပြီလားမှန်ပါဗျာဒါကြောင့်ပြောတာဘယ်လိုတော့လို့ဆိုတော့သူမရှိတော့ဘူးပြောခြင်းနဲ့စိတ်နဲ့ပြောတာပဲရှိတယ်ဟုတ်ကဲ့လားအဲလိုမျိုးဖြစ်သွားတယ်ဒါကြောင့်မေးရတယ်ဒေါသကိုမထွက်အောင်မေးရတယ်သောတာမထွက်ဘူးဆိုရင်အဲ့ဒါနိဗ္ဗာန်ကသူ့အတူရောက်နေတာဟုတ်ကဲ့လားမှန်ပါဗျာသောတာတွေကမထွက်ပါသောတာတွေကမထွက်ပါသူဟာနိဗ္ဗာန်ရောက်တည်သူဟာနိဗ္ဗာန်ရောက်တည်သောဘမထွက်အောင်တော့ဘယ်သူမှမတက်နိုင်ဘူးသူ့ဘကိုတက်နိုင်တယ်ဟုတ်တယ်မို့လားမှန်ပါဗျာအဲ့ဒါတွေခရီးဆိုင်နေတံမမပဲအရေးကြီးဆုံးကနေတံမမသောဇံနေတံမမသောဇံသာသာသာအတွန်းပါဏာဏတဘာဝပထွေပါအေပါဏာဏတဘာဝပထွေပါအတွန်းပထွေပြင်ပထွေအညီမထူပါအေပါဏာဏတဘာဝပထွေပါနော်လမ်းဘဝကြောက်ခဲနေနဲ့ဘူးကြောက်ခဲနေအတူတူပဲလို့ထားတာတော့ကနာဘွင်းတိတာဒီနောစောစံတရားတွေရှိတယ်တာဒီနောသာမန်သောရေကြီးသူသိခံတော်မူနိုင်တော်ရေကြီးသူသိခံတော်မူနိုင်တော်ပညာရှိတော်သည်ဉာဏ်ရှိတော်သည်သောကသောကတို့သည်သောကသောကတို့သည်နာဘွန်းသည်မဖြစ်ကုန်နာဘွန်းသည်မဖြစ်ကုန်ရေကြီးနဲ့သူသိခံရတယ်ရေကြီးကတွေ့တွေ့လဲခံရတာပဲဒီတော့ဖဏ္ဍနဲ့ပေါ့လေသာမန်ပါပဲအဲအဲရေကြီးကသူအဲ့လိုသိခံနိုင်ကြီးဆိုလို့ရှိရင်သောကမဖြစ်တော်ဘူးတဲ့ဟုတ်ကဲ့လားမှန်ပါဗျာကိုယ်လည်းမဖြစ်ခြင်းမူလားဖြစ်ခြင်းလားဖြစ်ခြင်းဘယ်လိုလုပ်မလို့ဖြစ်ခြင်းနဲ့ဖြစ်တော်ပါဘာအတိကံမြေကြီးကလည်းကြောက်ခဲမမာဘူးလားမှန်ပါဗျာခေါင်းကနှစ်ခုကလည်းကြောက်ခဲလည်းမမာဘူးလားမှန်ပါဗျာအဲ့လိုအတူပဲလို့ထားပြီးတော့ဟိုကတူကြီးနဲ့ထူရင်ဘယ်နဲ့နေတော့မှန်ပါဗျာဒီကလည်းခေါင်းကြီးတူကြီးနဲ့ထူရင်ဘယ်နဲ့နေမလို့မပပစံနေနဲ့ဓမြတိုက်ခံရရင်အဲ့လိုထုရင်ထုတာအဲ့ဒါကြည့်ရင်အဲ့လိုပါနေနဲ့အဲ့လိုကိုနေမတော့ကမဖြစ်ရင်ဘာဖြစ်တုံးတော့ကဖြစ်ရင်ဘာဖြစ်တုံးအာတော်တရားဖြစ်ပြီဒါမျိုးကမြေကြီးကငါလားဟုတ်ပါပါဘုရားဒါမျိုးကမြေကြီးကငါလားဟုတ်ပါပါဘုရားနပူကမြေကြီးရောငါလားဟုတ်ပါဘူးဘုရားဒီနာကိုကိုကိုတော့သူကလည်းမြင်မြေကြီးကမြင်မြင်တစ်ပင်ကမာရာနဲ့နပူကမာရာနဲ့ဘာထူးတော့ဘုရားအဲ့ဒါလို့ကိုအဲ့ဒါကိုတာဒီနောခေါ်ဘာခေါ်တော့တာဒီနောအဲတာဒီနောမြေကြီးအတူသိခံတော်မူနိုင်တော့သိခံတဲ့ဆိုအဲ့ဒီကိုဒေါသမထွက်တာကိုခေါ်တယ်သောတာမထွက်ပါတာနည်းသိခံတာဗောအဲအဲ့လိုလေစောက်စောက်တော့ဒါမှသိခံနိုင်နေဒါမှလောကရံလောကရံတို့ဒီမှာဘုဒ္ဓတာလောကသမေဟိဘုဒ္ဓတာလောကသမေဟိစိတ်တံယတာစိတ်တံယတာနာကမတိအတောတံနာကမတိအတောတံဝိဇ္ဇံခေမံဝိဇ္ဇံခေမံဧတမင်္ဂလမုဒ္ဓမံဧတမင်္ဂလမုဒ္ဓမံဘုဒ္ဓတာအရင်ပါပါရှိရုံတပောတာဘုဒ္ဓတာဇမစရိဇမစရိရိယာသာသာရဟံနိဗ္ဗာန်သာသာပိယာပါဧတမင်္ဂလမုဒ္ဓမံအဲ့ဒါကဘုဒ္ဓတာအရင်မှာတပောစာရှိဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီတပောစာကကျင့်ရမယ်အကျင့်တပောစာအင်းကြီး6ပါးတော့ကိုတပောစာအင်းကြီး6ပါးတော့ကိုသုဇံကကျင့်ရခြင်းဒီနည်းကောင်းဘုဒ္ဓတာပြန်ရင်ဒီကောင်းအဲ့ရိတာတိုင်းရိတာတိုင်းမှာအဲ့ဒီဘုဒ္ဓတာလောကဓမ္မကြီးဖြစ်ဖို့လိုတယ်ဟုတ်ကဲ့လားမှန်ပါဗျာမြန်မာပြည်သားမြန်မာပြည်သူတွေပေါ့မြတ်စွာဘုရားဟောတဲ့မင်္ဂလာပြတ်တော့ကတော့ငယ်ငယ်တော့ဝင်ရမှာကဟိုးတော့ငါနဲ့ဟောတာပဇံနဲ့ကဟောတာမဟုတ်လားမှန်ပါဗျာဘုဒ္ဓတာရေမရှိဘူးလားရှိပါဗျာဘယ်သူကောင်းကိုထိတ်ခောက်ခံနေတော့ထိတ်ရင်ခောက်ထားလိုက်ရင်ခံနိုင်လားမခံနိုင်ရင်ခံတီးစားဖြစ်သလားဖြစ်ပါဗျာအဲဒေါသဖြစ်တာပေါ့
ติขันธ์เนี่ยแหละตบอสาเองนี่ขบะโดกองตบอสาเองนี่ขบะโดช่วยจังเราจี้หาเย็นดีนี่กองรู้แล้วจี้หาเย็นดีนี่ธรรมสรีญสังธรรมสรีญสังญาตโตจิ้นโกจี้หาเย็นดีนี่กองญาตโตจิ้นโกจี้หาเย็นดีนี่กองเนี่ยต้อจิ้นสาตีระธรรมดีปัญญาสรบ่เนี่ยต้อจิ้นสาติขันเนี่ยญัตเตจิ้นนี่บ่คุณน่ะตอนเนตมะมาเนี่ยญัตเตจิ้นนี่บ่ติขันไหนเนี่ยหาญัตเตจิ้นขอเด้เมรุงนี่บาลีว่าติขันมาบ่ไอ้มาญัตเตจิ้นจิ้นมาจิ้นน่ะจิตตาบ่မြတ်တော်ကျင့်ကျင့်တော့ຢາກတယ်ဖြစ်သေးလားမဖြစ်ပါဘူးခင်ဗျာຢາກမဖြစ်တာဘာခေါ်တော့ဘယ်လိုလဲအရိယာသစ္စာနာတတ္တຢາກမဖြစ်တာဘာခေါ်တော့အရိယာသစ္စာနာတတ္တသောတာဖြစ်တာမဖြစ်တာဘာခေါ်တော့အဲ့လိုမဖြစ်မှာဘူးအရိယာသစ္စာဖြစ်တယ်တရိတ်တာတရားတွေထိုင်နေခံမြင်နေရံဖြစ်တယ်ရအရိယာသစ္စာမြင်လေလားမမြင်ပါဘူးခင်ဗျာအဲ့လိုသိခံနိုင်မှာပဲနေနေသိခံနိုင်လို့ကြည့်ရင်အဲ့ဒါအရိယာသစ္စာနာတဒ္ဒနာပဲအရိယာသစ္စာနဲ့နိဗ္ဗာန်မပါဘူးလားပါပါခင်ဗျာအဲလောကဒေါသမထွက်တာသိခံနိုင်တာခေါ်တယ်နော်ပါပါခင်ဗျာအရိယာသစ္စာဟုတ်ကလားပါပါခင်ဗျာအဲ့ဒါသိခံနိုင်အောင်ကအဲ့လိုငါလားအဲ့လိုမေးငါလေရှိနေလို့ငါလားသောဇံငါလားပြီးတော့ကောငါဘုရားလားပြီးတော့ငါဘုရားအဲအဲ့လိုပဲအတူကဆိုလိုက်ပြီးကျော်စမပြာဘာညာနဲ့လိုလဲလို့ရှိရင်ဘုရားဘယ်နဲ့ဆုံးဆုံးငါဘုရားငါဘုရားငါဘုရားသူလားသူ့ဥစ္စာလားသူ့ကိုယ်လားသောဇံသူလားဘုရားငါဘုရားအဲ့လိုဆိုလိုက်လို့ရှိရင်လည်းသက်တာသွားတာဟုတ်လားဘယ်သူမှမဟုတ်မှလည်းအေးတယ်ဆက်မငါတွေသူတွေကဘယ်သူတွေဟုတ်နေလို့ဘယ်တော့သူတွေငါတွေဟုတ်နေတော့အဲ့ဒါဘယ်သူဖြစ်သွားလဲဟုတ်တယ်မို့လားမှန်ပါဗျာဘယ်သူတွေကအသားတွေရိုးနေမို့လားမှန်ပါဗျာအဲအသားတွေရိုးနေတာဘယ်သူတွေဖြစ်ကုန်လားဘယ်ဝါတွေရောဖြစ်တာဒီမုန်းတာတွေမဖြစ်ဘူးလားမှန်ပါဗျာဒါကြောင့်ပုဂ္ဂိုလ်မပါဓမ္မသာပုဂ္ဂိုလ်မပါဓမ္မသာဓမ္မစက္ခုဖြစ်သတည်းဓမ္မစက္ခုဖြစ်သတည်းပုဂ္ဂိုလ်ပါလင်သူငါဝင်ပုဂ္ဂိုလ်ပါလင်သူငါဝင်ဤတွင်ဒိဋ္ဌိဖြစ်သတည်းဤတွင်ဒိဋ္ဌိဖြစ်သတည်းဒိဋ္ဌိဖြစ်ရင်ရှင်မုံဝင်ဒိဋ္ဌိဖြစ်ရင်ရှင်မုံဝင်ဤတွင်လောကဖြစ်သတည်းဤတွင်လောကဖြစ်သတည်းဓမ္မနုပ္ပနာအစာပိုင်းမှာအဲ့ဒါလေးကြီးရေးထားတယ်ဟုတ်ကလားမှန်ပါဗျာအဲ့ငါလားသူလားမင်းတော့တန်းတော့ထွက်တယ်တိုးတယ်တိုက်တယ်ဆိုငါလားငါစားလားငါကိုလားဟုတ်ကလားမှန်ပါဗျာသူလားသောဇံသူလားသူလားသူလားအဲ့အဲ့လိုမင်းအဲ့လိုမင်းမှမဟုတ်ဘူးကွာသူလည်းမဟုတ်ငါလည်းမဟုတ်ဆိုတော့ဘယ်ရောက်သွားတော့မိမရောက်ပါဘူးအဲ့အဲ့ဒီစီရောက်တော့လမ်းတော့လည်းရောက်ခမင်းစားလည်းရောက်ခမင်းမသူစားသူစားသလားသူကဟင်းချက်ကြည့်နေကြီးအများကြီးစားတယ်သူကနည်းနည်းလေးဆိုသူလားသူစားသလားဘယ်သူကစားခြင်းလုံးလောဘကစားခြင်းပြီးတော့ယုတ်ကြီးကစားမှုလားပါပါဘုရားအဲ့ဒါစားတာသူလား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 မဟုတ်ဘူးသူစားခြင်းလောဘနဲ့သမှုရနဲ့ဒုက္ခဖြစ်တာမဟုတ်ဘူးလားပါပါဘုရားအဲသမှုရနဲ့ဒုက္ခဖြစ်တယ်လို့သိသလားမသိပါဘူးဘုရားသမှုစားတာကမစားပဲအဲ့လိုဟာသုံးသူစားသလားဆိုသူ့မနာလို့ဘူးမဟုတ်လားသူကြီးစားတယ်မဟုတ်လားငါတော့မစားရဘူးနဲ့သူငါမပါဘူးလားပါပါဘုရားအဲ့ဒါကြောင့်သူလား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 အဲ့ဒါမှသူလည်းမဟုတ်ဘူးယုံနာဟုတ်ကလားပါပါငါလည်းမဟုတ်ဘူးအဲ့လိုသို့တော်ပဲတဲ့တော်ကြောင့်ဆို